너로 내가로 마 뭐냐 하고 내비로 마 라우딘전이래 자리야 렌네비스 이 야임이래서 돌아리우래 결혼이네 우리 뭐야 소임이래고 렌네디 미게레 15조 황에 다 두에 계사하고 저너로 룽에 대야니네 저너로 지래 간마 저너로 택시 체임 미체케 미라이데 우네웬에 레터 우누의 레터마 저너로 우누 소야 레터마 양동로봉니 당장에 돼 우네웬이네 담으로니 아나 땡라이데 소비로 땡블라이데 아니 땡비데 나오바이마 우네웬이네 따바디 스니베 젠동비로 나이간오 까오 따마이라오 이두리 신디리 피야오 로베나이지 미시게 아쿠아레 ไอ้ตระนาฤเนี่ยอลาตระนตูนี่เลยจนเราနိုင်ငံတမိုင်းမှာပြည်အရေးဆိုပြီးတော့ဗမာလွတ်လပ်ရေးတတ်မလို့ဖွဲ့ပြီးတော့လက်နက်ကန်ပြီးတော့တော်လန်ခဲ့ကြတယ်နောက်ပြီးတော့ဗီဒီယေဆိုပြီးတော့ဗမာပြည်ကိုကာဝယ်ဖို့လက်နက်ကန်ပြီးတော့တော်လန်ခဲ့ကြတယ်နောက်တခင်တန်းထွန်းတခင်ဆိုးတို့ အာနာလူဝဲရဲ့ကျင်းပါဘူးအာနာလူလူကြတာပေါ့ဗျာဒါတွေကလေတပုံထားပြီးတော့လက်နဲ့ဆွဲကန်တယ်လို့မိုင်းထဲမှာကျွန်တော်တို့သင်ခဲ့ရပါတယ်ဒါအခုလဲလုံညုံရဲ့ထူထူထပ်ထပ်ကြက်ကြက်မမမရှိလာပါလေဆိုတော့နေပြည်တော်လို့မြို့ကြီးမှာလက်နဲ့တွေအများပြားမွေးရေးဆေးဝါးတွေအများပြားဖမ်းမိတယ်ဆိုတော့ကျွန်တော်တို့ပြည်သူတရားအနေနဲ့စိတ်မကောင်းမိပါဘူး ပြီးတော့လေဒီလက်နက်တွေကဘာလို့ဖို့လဲဘယ်လိုအကျံစီတွေရှိလို့လဲဆိုတာကိုကျွန်တော်ပြည်သူတရားအနေနဲ့သိချင်ပါတယ်ကျွန်တော်ငယ်ငယ်အကြူတာကတော့နိုင်ငံတော်မှာလက်နက်ကိုင်တွေဆိုတာစစ်တပ်ရဲ့ရဲရဲပေါ့နော်နိုင်ငံတော်ပုံကန်နဲ့သဘောတူခုကပေါ့ကျွန်တော်တို့တပုံရဲပေါ့ရအောင်ဆုံးတမြပေါ့အခုမှကျွန်တော် ထပ်တို့ကြားရတာတော့ကျွန်တော်တိတော့မှလည်းလက်နက်တက်စင်ပြန်လို့ကြားဘူးကနော်ဟိုယနေ့အချိန်ခါမှာတလောက်အဆောင်ချက်တွေကြက်တဲနေတဲ့ကြားထဲမှာလက်နက်တွေအများကြီးတွေ့တော့တော်တော်လေးကိုလည်းကျွန်တော်နိုင်ငံတော်အတွက်ဝမ်းနည်းမိတယ်ဗျာကျွန်တော်စိတ်လည်းမကောင်းဖြစ်နေလက်နက်တွေမိတယ်မွေးရေးစေဝါးတွေလည်းပါတယ်ပြီးတော့အဲ့ဒီလူတွေကဘူဂျိုဟောင်းကြီးတားတွေဖြစ်နေတယ်အခုဖြစ်နေတာကလည်းလက်နက်ကိစ္စ